စစ်တပ်အာဏာမသိငင်ကသူကကင်မရာနဲ့ပတ်သက်တဲ့ဤပညာပိုင်းဆိုင်ရာတွေကိုတင် जा ပို့ချသူတဦးဖြစ်တယ်လို့ရိုက်ကူးရေးတွေနဲ့နေသားကြပြီးသူ့နေစဉ်ဘဝကိုအမှုပညာဆန်းဆန်းပဲအမှုရတွေနဲ့ဖြတ်တန်းခဲ့ပါတယ်စစ်တပ်ကအာဏာသိမ်းပြီဆိုပြီးတိလိုက်ရချိန်မှာတော့အားလုံးနဲ့တူတူသူလည်းဆက်အာဏာရှင်ကိုတော်လှန်မယ်ဆိုတဲ့စိတ်ဖြစ်လာခဲ့ပါတယ်စစ်တပ်အာဏာသိမ်းတာကိုလက်မခံနိုင်လို့အစိုးပိုင်းကာလတွေမှာငြိမ်းချမ်းစွာဆန္ဒပြခဲ့ပေမဲ့ဆန္ဒပြသူတွေကိုစစ်တပ်ကပြက်ခတ်တပ်ဖြတ်တာတွေကိုကိုယ်တိုင်ကြုံခဲ့ရတဲ့အခါကင်မရာကင်တဲ့သူတွေလက်ဟာလက်နက်ကင်မှုဖြစ်လာတယ်လို့သူကဆိုပါတယ်။ရောက်တဲ့အချိန်မှာကအဲကျွန်တော်တို့လူငယ်တွေတင်နန်းတက်လို့ရပြီစစ်ပညာသင်လို့ရပြီဆိုတဲ့အချိန်မှာကျွန်တော်နဲ့ကျောင်းကြီးနှစ်ယောက်တို့ကတို့ပါပြီးတော့စစ်ပညာတလောက်ဒါတလားရက်တို့တက်တယ်ရက်တို့တက်ပြီးတော့ရန်ကုန်မှာအဲတချို့ UG ကိစ္စတွေကျွန်တော်လုပ်ဆရာရှိရတယ်ကျွန်တော်လုပ်ကြတယ်တက်နိုင်တယ်လို့လုပ်ကြတယ်။အဲလုပ်ပြီးတော့မှနောက်တစ်ခေါက်ပြန်ဝင်တာပြန်ဝင်လာကြတော့ကျွန်တော်တို့ကဒီလုံးဝဟိုတက်ခိုက်ရေးပိုင်းလုံးဝသွားရတော့မယ်ဟို UG နဲ့လည်းမလုံလောက်ဘူးပေါ့နော်မလုံလောက်ဘူးဆိုတာအပေါ်ပြီးအားဆိုင်ရမယ့်အရာရှိတယ်ပြီးတော့အဲ UG ရဲ့ live ကအရန်ခက်ခဲတယ်ဒါပေမဲ့ကျွန်တော်တို့မှာအာလုံတာတွေရှိတယ်ကြိုးစားတာတွေရှိတယ်ဒါပေမဲ့အဲကိုယ်အနေနဲ့ကလုံးဝခြေတုံပြစ်ပြီးတော့လုံးရတော့မယ်ဆိုတဲ့အချိန်မှာကျွန်တော်တို့တော်တဲ့ပြန်ဝင်ခဲ့ပေါ့နော်ကျွန်တော်တို့အဲစပြီးတော့ပြန်သွားတော့အဲ၁၀လပိုင်းအကုန်၁၇လပိုင်းအဆက်လောက်မှာကျွန်တော်တို့ပြန်ဝင်တယ်ပြန်ဝင်ပြီးတော့အဲဒီအားနေတောက်လျှောက်ကျွန်တော်တို့စစ်စင်ရေးစေရေးနဲ့ပတ်သက်တဲ့ကိစ္စရတွေမှာကျွန်တော်တို့တောက်လျှောက်ပါဝင်ခဲ့တာပေါ့လက်နက်ကင်လမ်းစဉ်ကိုရွေးချယ်တဲ့ကိုကြီးကန်အတွက်စိန်ခေါ်မှုတွေအခက်ခဲတွေလည်းအများကြီးရှိခဲ့ပါတယ်ပြန်လာဖို့မတည်ကြတဲ့လမ်းဆိုတာတိပြီးထွက်သွားခဲ့တဲ့ခီးမှာကိုကြီးကန်နဲ့အတူညီဖြစ်သူလည်းပါခဲ့ပါတယ်အဲဒီလိုသွားတဲ့အခါမှာစိန်ခေါ်မှုတွေအခက်ခဲတွေကအများကြီးပဲရှိတယ်ဘယ်သူမှအာမပေးဘူးတကယ်ပြောရင်ဘယ်သူမှအာမပေးဘူးမိသားစုကလည်းအာမပေးဘူးအတိုင်းဝိုင်းကလည်းအာမပေးဘူးတကယ်ချင်းပေါင်းသိနေရလည်းအာမပေးဘူးဟောတော့မိသားစုရှိတယ်ကိုကမိသားစုမှာဥဆောင်ပြီးတော့စီးပွားရေးလုပ်နေရတာမိသားစုကကိုယ့်ကိုဒီပန်းဖြစ်နေတာဆိုတော့သူတို့အားလုံးအတွက်အကြည့်ပါလားပြောတယ်ဒါပေမဲ့အဲသူတို့ကြောင့်ပဲကျွန်တော်တမီးဒီအနာကကြောင့်ပဲကျွန်တော်တို့ကဒီစစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်ချေမှုမှုအတွက်တော့တောက်လို့ရတာဆိုတော့သူတို့ကြောင့်ပဲကျွန်တော်အနေနဲ့သွားတာဒါပေမဲ့အကုန်လုံးကတော့ပြောကြတယ်ဟာဟိုမသွားပါနဲ့အဆင်မပြေဘူးဟိုဖြစ်တယ်ခက်ခဲတာအများကြီးမိသားစုလည်းခက်ခဲမှာအာတိတိနဲ့ပဲကျွန်တော်ကလှုပ်တဲ့လှုပ်ထိုက်တဲ့အရာမျိုးလို့ကျွန်တော်စိတ်ပိုင်းဖြတ်ခဲ့တယ်အဖြတ်ခဲ့တဲ့အခါမှာလည်းရှင်းတယ်ကိုသွားတဲ့လမ်းကပြန်မလာနိုင်တဲ့လမ်းမှန်းသိအဲ့ဒါကြောင့်မို့လို့ပဲအာကိုရဲ့ခြေသူရှိတဲ့သူတွေအကုန်လုံးကိုတခါလဲကတော့ခဲ့တယ်တင်ရောတင်ဖြတ်ခဲ့တယ်အကုန်လုံးကျွန်တော်သွားပြီအာပြန်လာနိုင်တဲ့အချိန်ပြန်လာလို့ရတဲ့အချိန်အောင်ပွဲတွေနဲ့ပြန်လာခဲ့မယ်အဲ့ဒီတိုင်ငယ်ပြီးတော့တော်တည်နေတည်နေအကျော်တော့တခါတည်းစိတ်တိုင်းဖြစ်ပြီးတော့တခါတည်းကြောက်နေ။ဒါနဲ့ထင်တွေးထားတဲ့အတိုင်းပဲပေါ့နော်။ဟိုဖြစ်လာခဲ့တယ်။ဒါပေမဲ့ကံကောင်းလို့မရှိဘူးပေါ့။ဆရာနာတိမ်မှုကိုလက်နက်ကင်ဆန့်ကျင်တဲ့အစိုးပိုင်းကာလတွေမှာကလေးကတိုက်ခိုက်ရေးနဲ့တိုက်ခိုက်ရေးသုံးပစ္စည်းထုတ်လုပ်တီထွင်မှုတွေလုပ်ခဲ့တဲ့အချိန်ဘုံသင်းနဲ့တိုက်ခိုက်တာတွေမီးလောင်မုန်းတွေနဲ့တုံ့ပြန်တိုက်ခိုက်တာတွေကိုကိုကြီးကန်းတို့တငယ်ချင်းတစုအတူတူလုပ်ကိုင်ကြပါတယ်။အဲ့ဒီလိုလောက်ကိုင်းချင်း2022ခုနှစ်လေးလပိုင်း6ရက်နေ့မှာကိုကြီးကန်တယောက်ဘုံမတော်တစားမှုနဲ့ရင်ဆိုင်ခဲ့ရပြီးပူပေါင်းလောက်ကိုင်းနဲ့ရဲဘော်ရဲဘက်6ယောက်ကြာဆုံးသွားခဲ့ပါတယ်။ကြာဆုံးသွားတဲ့ရဲဘော်6ယောက်ထဲမှာကိုကြီးကန်ရဲ့ညီငယ်ဆုံးလည်းပါဝင်ခဲ့ပါတယ်။သူကတော့ခြေထောက်တစ်ဖက်ဆုံးရှုံးလိုက်ရပါတယ်။ကျွန်တော်ညီရဲ့အစီအစဉ်ချိန်လေးမျိုးသူကလည်းဝိုင်းကူပြီးဝိုင်းလုတာလုတဲ့အချိန်မှာပဲဖြစ်တာပေါ့နော်အက်ဆီဒန့်ဖြစ်တာဖြစ်တော့ကျွန်တော်တို့မီးအဝါရောင်လေးကဖက်ကနေပွင့်သွားတယ်။စကတိစပွင့်အပွင့်လဲပွင့်လဲပွင့်ပြီးတော့လိမ္မော်မီးလုံးရအောင်ဆိုမျက်စိတဆုံးပဲကျွန်တော်လည်းလွင့်သွားလွင့်သွားတဲ့အချိန်မှာဟိုလုံးဝရုပ်ရှင်ကားတွေကတည်းကအစင်းညအရန်လှအစင်းညအရန်လှပူတော့ပူတယ်လိုက်တင်တွေလုံးဝအပြည့်ထူရလို့မျိုးပဲလှတယ်လုံးဝအရုပ်ရှင်ကားတွေကတည်းကနားတွေဥွားတယ်ကျန်တာဘာမှမကြတော့အမှန်တည်းဘုံတိတွေကစတိုက်ပေါက်တယ်ဒါနဲ့လုံးဝမကြတော့ဘာဖြစ်လဲဆိုတော့ slow motion နဲ့အားယူပြီးတော့ဘယ်ရာပဲလို့အားမရှိဘူး slow motion ဖြစ်မြင်တဲ့ဟာတွေကတော့ slow တွေပဲဖြစ်အဲ့ချိန်မှာအင်အားလည်းပြူသွားပြီးမိတွေလောင်တော့သူကြအဲ့ချိန်မှာကျွန်တော်ညီကလှမ်းခေါ်ကြီးကန်းကြီးကန်းနဲ့လှမ်းခေါ်ချိန်မှာကျွန်တော်သူ့သွားခဲ့မယ်တော့6ယောက်ကပြက်6ယောက်ကမပါတော့အခုလိုဖြစ်တာကအာနာရှင်ကပေးတဲ့ဘဝအာနာရှင်ကိုအမြင့်ဖြတ်ဒေါ်လာမယ်လို့ကိုကြီးကန်းကပြောပါတယ်ခြေထောက်တစ်ဖက်မိသားစုဝင်တယောက်ရဲဘော်ရဲဘက်တချို့ဆုံးရှုံးလိုက်ရပေမဲ့အာနာရှင်တော်လည်းရင်မှာရရနေရကနေကိုကြီးကန်းတယောက်ဆက်ပြီးပါဝင်နေသေးပါလုံးမယ်လို့စဉ်းစားတဲ့အခါမှာအဲပထမဆုံးစပြီးတော့စဉ်းစားတာကတော့ကျွန်တော်တို့
ဟိုထောက်ပံ့ရေးပေါ့ထောက်ပံ့ရေးဘယ်လိုပဲထောက်ပံ့ထောက်ပံ့ဘယ်လိုထောက်ပံ့မလဲဆိုတော့အခုလောစေဆိုလို့ရှိရင် click to donate တွေပါရှိတာရှိတော့ကျွန်တော်တို့ကအဲ survey နဲ့ပေါင်းလိုက်တယ်ပေါ့နော်survey ရချက်တယ်အဲ survey program ရှိတယ်ဟို week ဟိုအောင်အကြောင်းကြီးမှလည်းတင်တယ်ဟိုမှာလည်းတင်တယ်ပေါ့နော်ဒီ click to donate weekly မှလည်းတင်တယ် survey ရအဓိကဘာလုပ်တာလဲဆိုတော့သူကချက်တယ်ချက်တဲ့ဟာကို full flow ပုံစံမျိုးပေါ့ဒါပေမဲ့ content ကတော့ဟိုကျွန်တော်တို့ content provider အနေနဲ့သွားတာ content creator ပေါ့နော်ကျွန်တော်တို့ survey ရိုက်တယ်အဲ survey ရတယ်ကျွန်တော်ရဲ့ live ကအတမွေးညောင်းကျွန်တော် cameraman ဟိုဟာဟိုဆိုတော့ဒီ camera operator ဆိုတော့ကျွန်တော် survey ရိုက်တယ် survey ကြီးကဒီဟိုဟာတစ်ခုဖြစ်သွား content တစ်ခုဖြစ်သွားတယ်ပေါ့နော်ပြီးလို့ရှိရင်အဲကျွန်တော်တို့ဒီစာလိခ်ခံနေပတ်သက်လို့ရှိရင်စစ်ဆောင်စကန်နေအဲစစ်ကြောင်းနေအတွက်ကိုကျွန်တော်အရင်တော့ရိတ်ခါကြီးရှောက်တော့ရှောက်တော့အဲရိုက်ရိတ်ခါကြီးတွေကချိုးကြံပြီးတော့အဲရှိတဲ့ရိတ်ခါတွေကိုစစ်ကြောင်းနေပို့တယ်စစ်ဆောင်စကန်နေပို့ပြီးတော့ဆက်လုပ်နေရတော့အဲရှိတယ်အဲကျွန်တော်ဘီလုံးနဲ့ပတ်သက်လို့ဆပ်ပိုးလုံးနိုင်တာကြီးဆပ်ပိုးလုပ်တယ်ပေါ့ကင်မရာကိုင်းတဲ့လက်တွေကနေကင်မရာကိုင်းရတဲ့ဘွားကိုပြန်ရပေမဲ့ကိုကြီးကန်းအတွက်အရင်အခြေအနေတွေအလုံးစုံပြန်မရနိုင်တော့ပါဘူးဒါပေမဲ့သူတက်ကျွမ်းတဲ့ပညာနဲ့ digital တော်လိုင်းရင်းမှာတရောင်းတနေရာကပါဝင်နေပြီးဆရာနာရှင်ကိုတွန်းလှန်မဲ့သူယုံကြည်ချက်ကတော့အဆက်ပြီးခိုင်မာနေတော့ဖြစ်ပါတယ်ရှင်